N3 တန်းလေးပဲတက်ရှင်နေတဲ့ N4 ခုနလပိုင်းဖြည့်ပြီးတခုတည်းကီနိုပဲဆက်တက်တင်တာပြောပြပါဆိုတော့လေသူကညီမတွေကတခုတည်းကီနိုတက်ဖို့စဉ်းစားနေတယ်ဆိုကြတဲ့ကသူကတခုတည်းကီနိုဗီဇာနဲ့သွားချင်တာပေါ့နော်အဲ့တော့အမအမြင်နဲ့ဒါဆိုလို့ရှိရင်အမကပေါ့နော်နှစ်ခုတွေးကြည့်မယ်ပေါ့နော်ပထမတစ်ခုကကြတော့အမတို့က N4 ဖြည့်တယ်ဆိုတာတကယ်ရလို့ဖြည့်တာလားဒါမှမဟုတ် fountain ထားလို့ပေါ့နော်ဖြည့်တာလားပေါ့နော်ကိုကားကတကယ်စာရလို့ဖြည့်တယ်ဆိုလို့ရှိရင်အမတို့ကမဖြစ်မနေ N3 တန်းနဲ့တခုတည်းကီနိုတန်းကိုဆက် join တင်တယ်။ဘာကြောင့်လဲဆိုတော့အခုနောက်ပိုင်းခေါ်စာရေးကိုကြီးလိုက်မယ်ဆိုလို့ရှိရင်အမားတို့တခုတည်းကီနိုဗီဇာက N3 လက်မှတ်ရှိရင်ရှိမရှိရင် N3 level လောက်စကားပြောရမှာပဲ interview 10ခုမှာ10ခုလောက်ကဝင်လို့ရတော့တယ်။အဲ့တော့အမားတို့ကဒီတခုတည်းကီနိုဗီဇာကိုပဲ join ချင်တယ်ဆိုလို့ရှိရင်เนาะညီမတွေက N3 ရောတခုတည်းကီနိုကိုဆက်တက်တင်တယ်။နှစ်ခုတက်လို့နိုင်ပါမလားဆိုလို့ရှိရင်တခုတည်းကီနိုကကြောင်အရန်လွယ်တယ်ပေါ့နော်အဲ့တော့အဲ့တခုတည်းတက်နေပြီးတော့ N3 ကိုမတက်ပဲနဲ့ဒီတိုင်းအချိန်ဖြုံးနေမယ်ဆိုလို့ရှိရင်နှစ်မျောဖို့ကောင်းတယ်ပေါ့နော်အဲ့တော့အမအမြင်က N4 တာတကယ်ရခဲ့တယ်ဆိုရင် N3 ရောတခုတည်းကီနိုကိုဆက်တက်ဒုတိယအပိုင်းကကြတော့တချို့တွေက N4 ဖြည့်တယ်ရတာမဟုတ်ဘူးကွာဒီတိုင်း fountain ထားလို့ဒါဖြည့်လိုက်တာကိုယ့်အခြေအနေကိုအသိဆုံးပဲကိုယ့်အခြေအနေကတော်တော်ဆိုးတယ်ဆိုလို့ရှိရင်เนาะဘာလို့ရမလဲဆိုလို့ရှိရင် N4 ကိုကိုယ့်အနေနဲ့ကိုပြန်လေးချစ်ပြီးတော့တခုတည်းကီနိုတခုတည်းကိုပဲတက်ပြီးတော့ N4 ကိုလေ့ကျင့်ပြီးတော့ဒီအမားတို့အခု9လပိုင်းရဲ့ result ကိုစောင့်မနေပဲနဲ့ GFT ကိုတွားဖြည့် GFT ဖြည့်ပြီးရပြီဆိုလို့ရှိရင် N3 ကိုဆက်တက်အဲ့လိုပုံစံမျိုးတွားလို့ရတယ်ပေါ့နော်တချို့တွေကကြတော့လေဒီ N3 result ကိုစောင့် N4 result ကိုစောင့်ကျင်သေးရဲ့ပေါ့နော်အဲ့လိုဆိုလို့ရှိရင်တော့အမားတို့ကဒီတခုတည်းကီနိုနဲ့ဒီခိုင်းဝတန်းပေါ့နော်ဒီလိုဟာမျိုးကိုတက်ထားမယ်ဆိုလို့ရှိရင်လည်းခိုင်းဝရတာရယ်ဆိုလို့ရှိရင်လည်းအမားတို့က interview တွေမှာပြောနိုင်တယ်ဆိုလို့ရှိရင်လည်းအောင်ဖို့ရာခိုင်တော့များတယ်ပေါ့နော်အဲ့တော့နောက်ဆုံးအချင်းချုပ်ချင်တာကကိုကတခုတည်းကီနိုနဲ့တွားချင်တယ်ဆိုရင်တော့အမားတို့က N3 ရောတခုတည်းကီနိုရောခိုင်းဝတော့ကမဖြစ်မနေစဉ်းစားရမယ့်အချက်ထဲမှာပါတယ်ပြီးတော့ဂျပန်စာကလည်း N3 level လောက်ကြာမှပဲအမတို့ sentence တွေကိုတသေးချာချာပြောနိုင်မယ်ပြီးလို့ရှိလို့ရှိရင်ပေါ့နော်ဝက်ကြရီကိုတေးချာချာသုံးနိုင်မယ်ပေါ့နော်အဲ့အတွက်ကြောင့်မလို့အမတို့ကတော့ဂျပန်စာမှာဒီတခုတည်းကီနိုဗီဇာဆိုလို့ရှိရင်တော့ N3 လောက်ထိကိုတွားစီခြင်းနဲ့ N4 နဲ့ပဲရက်နေရမယ့်အချိန်လေးမဟုတ်တော့ဘူးပေါ့နော်ဒါပေမဲ့ဒီအချိန်မှာကိုက training ဆိုလို့ရှိရင်တော့တမျိုးတစ်ဖုံစဉ်းစားလို့ရပြီအမတို့က N4 လောက်ဖြည့်ပြီးပြီဆိုလို့ရှိရင်စမတက်ချင်တော့ကိုမှတခြားအလုပ်တွေလည်းလုပ်ဆရာရှိရဆိုရတယ်ခဏရက်ပြီးဘာလို့ရမလဲဆိုခိုင်းဝတယ်အောင်ချွာဒါမှမဟုတ်ခိုင်းဝလေ့ကျင့်ပြီးတော့ N4 အောင်လည်းမရလို့ရှိလို့ရှိရင် interview ရေရှောက်ဒါမျိုးသွားလို့ရရတယ်နော်အမားတို့စီမှာဆိုရင်လည်းရန်ကုန်ကျောင်းမှာပဲခူးကျောင်းမှာ GMBT ပြရမယ် N3 N2 ပြီးလို့ရှိလို့ရှိရင်ခိုင်းဝတခုတည်းကီနိုတန်းခွဲရေအားလုံးတက်လို့ရပါတယ်ရှင်ရန်ကုန်ကျောင်းကပဲခူးကျောင်းတက်လို့ရပါတယ်ဖုန်းဆက်ပြီးမြင်မြန်နိုင်ပါတယ်လူကိုယ်တိုင်နဲ့လာဆုံးနိုင်ပါတယ်ကျေးဇူးတင်ပါတယ်ရှင်